2023ခုနှစ်နှစ်စန်းပိုင်းမှာသာပြပခီးသွားဧည့်သည်ဝင်ရောက်မိဟုမျှော်မှန်းထားဆိုတဲ့တင်ကိုတင်ဆက်ပေးကြပါခင်ဗျာ။ပြည်တွင်းကိုလာရောက်လဲပတ်မဲ့ပြပခီးသွားဧည့်သည်တွေဟာ2023ခုနှစ်နှစ်စန်းပိုင်းမှာသာဝင်ရောက်လာနိုင်တယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနောင်နောင်ဟန်ကပြောပါတယ်။အော်တိုဘားလာဟာခရီးသွားရာသီအစဖြစ်တဲ့အတွက်ပြည်ပခရီးသွားဧည့်သည်တွေဟာခရီးစဉ်တွေအတွက်ကြိုတင်ဘုကင်ယူထားတယ်လို့ပြည်တွင်းခရီးသွားတွေကလည်းအများအပြားလည်ပတ်ကြတဲ့အချိန်ဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့ထိုင်းခရီးသွားဧည့်သည်တွေအများဆုံးသွားရောက်လည်ပတ်တဲ့ကြိုက်ထီယိုဖရားမှာပြက်ခတ်မှုတွေရှိခဲ့တာကြောင့်ပြည်ပခရီးသွားဧည့်သည်တွေဟာခရီးစဉ်ဖြတ်သိမ်းမှုတွေရှိလာတယ်လို့ဆိုပါတယ်။လက်ရှိခရီးသွားအခြေအနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များအသေးဥက္ကဋ္ဌဦးနောင်နောင်ဟန်က YMG ကိုခုလိုပဲပြောပါတယ်။လက်ရှိခရီးသွားအခြေအနေကတော့ကျွန်တော်တို့ခုနကကျွန်တော်ပြောခဲ့သလိုပါပဲပြည်တွင်းကိုဝင်လာတဲ့နိုင်ငံသားတွေကတော့နည်းနေသေးတယ်ပေါ့နော်။အများဆုံးလေးနည်းနေသေးတယ်။ဒါကြောင့်မလို့ဒါပေမဲ့တစ်ဖက်မှာကျတော့လေကြောင်းလိုင်းတွေအများကြီးပြည့်စွဲလာတဲ့ပေါ့မှာဒီဟာပြည်တွင်းကနေပြီးတော့ပြည်ပကိုကျမရေးကိစ္စပညာရေးကိစ္စနဲ့တွားတဲ့လူတွေပေါ့နော်အလုပ်ကိစ္စနဲ့တွားတဲ့လူတွေတော်တော်လေးများပါတယ်ဒါကြောင့်မလို့အောက်ပေါင်းဖီးစင်တော်တော်များကောင်းတယ်လို့အချိန်လေးကောင်းတယ်အချိန်ဟုံးနဲ့တိုးတက်လာတယ်လို့ကျွန်တော်တို့မြင်နိုင်တယ်ရှိနိုင်တယ်အင်ပေါင်းကတော့2023နှစ်စမ်းပိုင်းလောက်မှပဲကျွန်တော်တို့အနည်းငယ်ပြောင်းဝင်လာတာကိုကျွန်တော်တို့မျှော်လင့်နေတော့မယ်ဒီအောက်တိုဘာနိုမဒီဇင်ဘာမှာတော့ဖီးတယ်တွေရဖို့အင်ပေါင်းဖီးတယ်ရဖို့တော်တော်နှေးသွားပါမယ်ကျွန်တော်တို့မျှော်လင့်ထားတဲ့ထိုင်းနိုင်ငံကြီးတဲ့တွေနည်းနည်းလေးတွန့်ထုတ်သွားတဲ့သဘောမှရှိပါတယ်ဒါကြောင့်မလို့ဒါအင်ပေါင်းကတော့ဒီ2022နှစ်ကုန်3လပိုင်းမှာတော့တော်တော်လေးထိခိုက်ကြပါမယ်ဖြည်းတွင်းကြီးသွားတဲ့နေရာတော့ဒီဖြစ်တဲ့ပုံမှာမူတည်ပေမဲ့ဖြစ်ပေမဲ့လည်းကျန်တဲ့နေရာတွေဖြစ်တဲ့ချောင်းသာနဲ့ငွေဆောင်တို့မပလီတို့လိုကန်းချီဒေသတွေပေါ့နော်အဲ့တော့အခြားကလောတို့တောင်ကြီးတို့လိုဒီစဉ်နေရှမ်းပြည်ဘက်မှာပေါ့နော်မန္တလေးဖျားပူးတဲ့သူတွေပြင်မှုတွင်ပြီးသွားတဲ့သူတွေဒီပြည်ရင်းကြီးတွေတန်တဲ့နေရာတွေပေါ်မှာတိုးတက်မှုရှိနေပါတယ်ဒေတာတွင်ငိမ့်ချမ်းမှုမရှိတာကြောင့်စကိုင်းနိုင်ဒေတာကြီးကရပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ဒေတာတို့ကိုပြပခရီးတဲ့ဝင်ရောက်ခွင့်မပြုထားဘူးလို့သိရပါတယ်ဒါအပြင်ပြည်တွင်းကိုလာရောက်လဲပတ်မဲ့နိုင်ငံခြားခရီးသွားဧည့်သည်တွေရဲ့ခရီးစဉ်နဲ့ပတ်သက်ပြီးဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကိုဆက်ရက်စူးစမ်းတင်ရတယ်လို့လည်းဆိုပါတယ်ရုရှားနိုင်ငံအပါအဝင်အာဆီယံနိုင်ငံ၈နိုင်ငံကိုဗီဇာကင်းလွတ်ခွင့်ပြုထားတာကြောင့်မကြာခင်ပြပခရီးသွားဧည့်သည်တွေဟာလာရောက်လည်ပတ်ဖို့ရှိနေတယ်လို့ခရီးသွားကုမ္ပဏီအချို့ကခန့်မှန်းထားပါတယ်ရှင်။